တပိတ်ကော်မတီကဦးဆောင်ပြီးဘတ်တူကြဆုပ်ချင်း89နှစ်မြောက်အနေနဲ့ဘတ်တူနှစ်ခန္ဓာကိုဒီကနေ့ကျင်းပခဲ့ပါတယ်။ဘုံမူကြီးဘတ်တူမွေရစာတီဖြစ်တဲ့ဒဝေခရိုင်လောင်းလူမျိုးနေလေးသုံးခန်းရွာဘတ်တူရာပြည်မော်ကဦးရင်မှာကျင်းပခဲ့တာပါ။ဘုံမူကြီးဘတ်တူကြဆုပ်တဲ့ကျွန်းလာနေရည်နေကိုဘတ်တူနေဖြစ်ဒဝေတပိတ်ကော်မတီက2022ခုနှစ်မှာကျင်းပခဲ့ပါတယ်။အဲ့နေကစပြီးဘာတူနေကိုကျင်းပလာခဲ့တာအခုဆိုရင်တုံချီမြောက်ရှိပါပြီဇော်လာနေနေကိုဘာတူနေဖြစ်တော့ဟိုတမန်ပြီဆိုလို့ဟာဇော်လာနေနေပြီကျွန်တော်တို့ပြည်နယ်ရဲ့ဟိုရုပ်ပြည်ရဲ့တရားဝင်ရုပ်ပြည်ရဲ့ဖြစ်ကျွန်တော်တို့စိတ်ပြေကျူးစွာအောင်ကြဒီကနေ့ကျင်းပတဲ့ဘာတူနေအခမ်းအနားကိုလူတရားဖွင့်ခြင်းတက်ရောက်ခဲ့ပါတယ်